ရားရဲ့အမှုတော်များမှာမိမိတက်ဆွမ်းသမျှပါဝင်ဆက်ကခွင့်အသုံးတော်ခံခွင့်ရသောကြောင့်ဖျားသခင်ကိုယေရှုတင်တို့အမျိုးမျိုးစီစဉ်ပေးတဲ့ဒီမှာရှိတဲ့အသင်းသူတင်သားတွေနောက်ခေါင်းဆောင်နေတဲ့ဆရာသမားတွေအားလုံးကိုလည်းအထူးပဲယေရှုတင်တဲ့အကြောင်းဥစ္စာပရမကျွန်တော်ပြောခြင်းနဲ့ဟာကျွန်တော်ကိုးကွယ်တဲ့ဖျားသခင်နာမကဘာဆက်ဆက်ဘုန်းတော်ထင်ရှားမင်္ဂလာရှိပါစေဒီနေ့နေ့လယ်မှာကျွန်တော်အတူတကွဆွေးနွေးခြင်းတဲ့အရာတစ်ခုရှိတယ်အတူတကွတော့ဖခင်ရဲ့ကောင်းမြတ်ခြင်းကိုဆွေးနွေးဖို့ဖြစ်တယ်အထူးတော့မဟုတ်ဘူးကျွန်တော်အလွတ်ရနေတဲ့ကျမ်းပိုက်တွေတစ်ပိုက်ဖြစ်တယ်ဒါပေမဲ့အဲ့ဒါကိုကျွန်တော်အတူတကွဆွေးနွေးကြအောင်ကိုရင့်သူအော်စာဒုတိယဆောင်အခန်းကြီး9အငယ်18ဟိုးလွန်ခဲ့တဲ့တပတ်ကျော်လောက်ကရှမဆွေးနွေးသွားခဲ့တဲ့အကြောင်းအရာတွေတခုဖြစ်တယ်။နောက်နှစ်ကောခန်းကြီး9အငယ်18တွေ့ကြပြီလား။တွေ့ရင်ကျွန်တော်အတူတူကဖတ်ရအောင်။နှစ်ကောခန်းကြီး9အငယ်18 1 2 3လူမီဒီကခရစ်တော်၌ရှိလျှင်အသစ်ပြုတ်ပြင်သောတတဝါဖြစ်၏။ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသစ်ဖြစ်ကြပြီ။ဖတ်သွားတဲ့ကျမ်းပိုင်အားဖြင့်တယောက်ချင်းတဲ့ဖျားရှင်ဒုကောင်းကြီးပေးပါစေ။တမန်တော်ရှင်ပေါလုကပြောပါတယ်။လူမည်ဒီကားတဲ့ခရစ်တော်၌ရှိရင်ပြောချင်တာကကျွန်တော်အထဲမှာခရစ်တော်ရှိရင်အသစ်ပြုတ်ပြီးတော့တတဝါဖြစ်တယ်လို့ပြောပါတယ်။ဟာလေလုယာ။ဒါနဲ့ပတ်သက်ပြီးတော့မှနော်ဒါဆိုရင်ဒါနဲ့ပတ်သက်နေနေပြောဆွေးနွေးခြင်းတယ်။ဒီနေ့ကျွန်တော်ခရစ်တော်ကိုမယုံဘူးလား။မယုံဘူးလား။ယုံတယ်။ဒါပေမဲ့ကျွန်တော်အသစ်ဖြစ်သလားတော်ဝိတ်ခေါ်တော်ဝိတ်ကပြောသားပြီ။တော့မဖြစ်သေးတဲ့သူအများကြီးပဲ။ဒါပေမဲ့ခရစ်တော်ကိုယုံသလားဆိုတော့ကျွန်တော်လည်းယုံတယ်။ဒါပေမဲ့ကျွန်တော်မှလည်းဟောင်းတဲ့အရာတွေရှိတယ်။ဟုတ်တယ်နော်။ခရစ်တော်ကျမ်းစာကတမန်တော်ရှင်ပေါလုကပြောတယ်။လူမီဒီကားတဲ့ခရစ်တော်ကိုပိုင်ဆိုင်ရင်ခရစ်တော်ကိုယရင်အသစ်ပြုတ်ပြင်တဲ့တတ္တဝါဖြစ်တယ်။ပြောချင်တာကအသစ်သောတတ္တဝါဖြစ်လာမယ်။ဟောင်းတဲ့အရာတွေကပြောင်းလဲပြီးတော့မှခတ်သိမ်းသောအရာတွေကအသစ်ဖြစ်မယ်ဆိုတာကျွန်တော်တမန်တော်ရှင်ပေါလုကပြောတယ်ဆိုတော့ဒီကနေ့ဒီမှာကျွန်တော်ကစာပြီးဒီမှာရှိတဲ့ကျွန်တော်မိသားစုအားလုံးခရစ်တော်ကိုယပြီးသားသူတွေပဲခရစ်တော်ကိုပိုင်ဆိုင်တဲ့သူတွေသိတဲ့သူတွေပိုင်ဆိုင်တဲ့သူတွေဒါပေမဲ့ကျွန်တော်တို့အသက်သာတကယ်ကိုအသစ်ဖြစ်သလားဟာလေလုယာဒီနေ့ကြတော့ကျွန်တော်ဒီကျမ်းပိုင်နဲ့ပဲအသက်သာပိုင်းကိုနည်းနည်းလေးဆွေးနွေးခြင်းနဲ့Praise the Lord တကယ်လို့များကျွန်တော်ကဲ့သို့အသစ်မဖြစ်သေးသောသူများရှိရင်ကျွန်တော်ဒီကနေ့နည်းနည်းဆွေးနွေးခြင်းနဲ့အဲ့ဒါနဲ့ကျွန်တော်အแทမှာခရစ်တော်ရှိပေမဲ့ကျွန်တော်အသစ်မဖြစ်လာသေးဘူးဟောင်းတဲ့အရာတချို့တွေကကျွန်တော်ကိုဆွဲချနေတဲ့အခြေအနေရှိကောင်းရှိနိုင်တယ်ဒါကြောင့်ဒါနဲ့ပတ်သက်ပြီးတော့မှဓမ္မဟောင်းမှာကြည့်ရအောင်နော်ဆိုတော့ခရစ်တော်ထဲမှာအသစ်ဖြစ်ဖို့ကချက်ချင်းကြီးတချို့တွေကပြောင်းလဲတာတွေရှိတယ်။တချို့တွေကြတော့ချက်ချင်းကြီးမပြောင်းလဲဘဲနဲ့เนาะဖြည်းဖြည်းချင်းပြောင်းလဲတာရှိတယ်။ဆိုတော့ချက်ချင်းကြီးပြောင်းလဲသည်ဖြစ်စေဖြည်းဖြည်းချင်းပြောင်းလဲသည်ဖြစ်စေသိထားဖို့ကကျွန်တော်တို့ရဲ့ဖျားကိုယုံကြည်ခြင်းသည်ဘယ်တော့မှစိတ်ရဲ့ခံစားမှုပေါ်မှာမရက်တရဘူး။ဖျားသခင်ကြားနိုင်ဖို့ရောက်ဆိုင်ထူကောင်းကြည့်ပေးပါစေကျွန်တော်ပြောချင်တဲ့သဘောပေါက်လားပြန်ပြောပြမယ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာဘယ်တော့မှကျွန်တော်ရဲ့စိတ်ရဲ့ခံစားမှုအပေါ်မှာမရက်တရဘူးဖခင်ကိုစိတ်ခံစားမှုနဲ့ကိုးကွယ်ဖို့မဟုတ်ဘဲနဲ့သူ့ရဲ့စကားနှုတ်ကပတ်တော်အပေါ်မှာကိုးကွယ်ဖို့ဖြစ်တယ်ဖခင်ဘုန်းတော်ထင်ရှားပါစေဘာဖြစ်လို့ဆိုတော့တခါတည်းမှာကျွန်တော်တို့ဖြစ်ချင်တာတွေမဖြစ်ချင်တာတွေအများကြီးကျွန်တော်မှာဖြစ်လာတဲ့အခါမှာလူကစိတ်တက်ကြတယ်เนาะဒေါသထွက်တယ်ကိုအားမလို့အားမရဖြစ်တဲ့ချိန်ရှိတယ်ကိုအားမလို့အားမရဖြစ်မှာတော့ဘယ်အမြင်ကြည်ပါတော့မလဲဒါပေမဲ့အဲ့ဒါကျွန်တော်အမြင်မကြည်တာပဲဖြစ်တယ်ဖယားရှင်ဘက်ကမမှားဘူးဟာလေလုယာဒါကြောင့်ကျွန်တော်ဘိုင်းကခံစားမှုဘိုင်းမှာအမြင်မကြည်လင်သောကြောင့်လူတွေကိုကျွန်တော်အကောင်းမမြင်ကြဘူးเนาะအရွယ်တိုက်ချင်လာတယ်ဒါမျိုးတွေကျွန်တော်ကဖြစ်တတ်တယ်ဒါပေမဲ့သိထားဖို့ကအေးဒီလိုဖြစ်နေတဲ့အချိန်မှာကျွန်တော်တို့ဒီအမြဲတမ်းဖျားရှင်ရဲ့နှုတ်ကပတ်တော်ကိုဝင်ခံပြီးတော့မှ
nukkan ni win kaya me. Hallelujah. Pihak bau nanti siapa sih? Teka cinoga di masih deh mikdah sumiaga. Atte pichin deh so ino nukapat aku amir win kami roma jongji jine shaulan ya me. Tanah pada biroma janda ma cilek kama habaku anagadi jau cing. Eri acang liu nenek tu yali. No, pihak sih atau proper habaku. Payasin atau pula proper hakap hakaku ga payau yang dia tu cete. Hore no, berulang nama ya. Hakaku tu ga payau yang dia tu. Tapi payau yang dia dah ni, alung a okay tu ada lalu pula kama. Tawra ada do okay de. Hallelujah. No payau yang dia dah ni tawra tak karo yale. Tapi mesin ada tak jaro. Yongji jin ne shao lan ya mai kha de shi de so tamano shin paw lu ga lu mi di ga crypto night shi le atit pyu pin do tatwa phit de hong do ya ro di pyaung le ywe khat tain do ya ro di atit phit ja bi lo tamano shin paw lu ga ro ko rin tu de ma pyaw da de so ro habaku ga le phaya ko yongji de tu phit de tha mye tou ye ni sin tat ta ma a myai chong ya de ba re chong le so ro Tini payahku jomji dia tu, akak kaya dia jombi rumah singe ni. Tupa wujud masih dia tu leka payahku mesti. Tapi mereka canda ni. Enera leko apa kuga minyak kama, sikit mah mabiyahu. Kuro, biapa cici apa kuga naga dijana mah. Akanji tongkang masih dia. Air tongkang nama te, akanji teka apa kuga ni tua mitan apa dia. Tu bina masih le turu cip lo ma, turu no aku kena biasa aja di yang nama four issue, oh mangkuri lo, canda ni le. Di le cenderungnya, payah go jauh bahaya semua payah jauh tua, sudah no canda ni pa, tapi macam canda bu, asyik macam biupin ni. Solo papi lo le, apa kuga nama le, aja le nyuruh ma, kuror le, no. Habaku kanji ti ange shiku pachiya shiku pachiya no surui biendi shiku pachiya kyanai ne ko kope kyanai yisi deo ki vena kakari kocha ne ki akabu kaisa jima kyanai ko Angai tunggu siapa cakap tunggu. Tunggu, tunggu, kenapa bejau jalan ini? Atau mahu bejau di sini? Luisi naik di sini lagi. Jauh siapa bejau siapa ini? Nego siapa bejau siapa ini? Hey, no, ini ada kah? Ini apa kuat? Tunggu kali bersih. Jisu biar di bawah macam apa cilek pak? Nah, jenuh apa? Cheni naik web hezo, cheni mian mian hezo, jenuh mian mian biar aku. Nama dia mah bah biar hal hezo, apa kuka? Bawain je mah sih deh, payah aku mati deh, turu ye, canda je aku minyak mah, tu sedih jari. Naga payah aku atas sini payah aku yang jibyo kekai ni deh, turu garo payah aku mati be canda, bahaya le. Kuro ga tiada do payah lu biar deh, no bah pilu dilu cungya dah le, semua apa kuka ni dua deh. Kesat wajib me. Akan jadi ni yau lah ni kah ma. Aye jadi ya. Ayah, angin tikar ni siapa cia? No? Ngadi? Okay, kenali. Di ni ama, haba kuga. No, akan jadi tekan lo ma, payah aku abdi na, payah aku abdi ini, atasnya ni, akan jadi ni yau lah lekama, eri abdi no abdi ni lah, dah me, tu ye kau gua tu kuah baris lo, abdi tu payah aku ini, bahu ini so, payah aku mati de tu leka kau zah ni biro ma, canda ni biro ma, payah aku ti de jenoga bahpilu. Akeh kecung nale, tuah. Apa dia na?
ဒါပေမဲ့အခန်းကြီးနှစ်ယောက်လာတဲ့အခါမှာသူဘာပြောလဲဆိုငါဒီတဲ့လင့်စင်ပေါ်မှာရက်လက်ရဲတိုက်နိုင်အမြဲနေလျက်ရဲတိုက်ဆိုပါလေသိလားဆာလံ61ထဲမှာဘာပြောလဲဆာလံ61ထဲမှာထာဝရဘုရားသည်ငါခိုးလုံးရာငါဤရဲတိုက်ငါကိုးစားသောဘုရားသခင်ဖြစ်သည်ဟုငါပြောဆိုတယ်ပြောကျင်တာကရဲတိုက်ဆိုတာကထာဝရဘုရားကိုပုံဆောင်တာဖြစ်တယ်ဆာလံဆရာကြီးကထာဝရဘုရားငါ့ရဲ့ခိုးလုံးရာနေရာဖြစ်တယ်တဲ့ဒီနေရာမှာဟဘကုကလည်းပြောထားတယ်ငါသည်တဲ့လင့်စင်ပေါ်မှာစောင့်ရဲတိုက်ထဲမှာအမြဲနေတယ်တဲ့ဟာလေလုယာဒီနေရာမှာလှုပ်ဝှက်ချက်တစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ဒီနေ့ကျွန်တော်တို့ခရိယန်ဒီနဲ့ဟဘကုအသက်တာကွာတာကနော်တူတာကတော့အပြစ်တင်တာတူတယ်ဟိုဟွာဆိုလဲပူလို့ဟွာဆိုလဲအေးလို့ဟွာဆိုလဲဘာဖြစ်လဲအိုးသူများကိုအပြစ်တင်ပါလွယ်လွယ်လေးပဲဒါပေမဲ့ဟဘကုကအဲ့လိုအပြစ်တင်ပေမဲ့သူလောက်တာတစ်ခုကဘာလဲဆိုတော့သူကဘလောက်ပဲအပြစ်တင်စားဘူးထာဝရဖခင်အထဲမှာရှိတယ်ဟာလေလုယာဖခင်သခင်ကြားနိုင်ဖို့ရောက်ဆိုင်ထူကောင်းကြည့်ပေးပါစေဖခင်ထဲမှာသူရှိနေတယ်တော့သူအပြည့်မထွက်သွားဘူးဒီနေ့ကျွန်တော်တို့ခရိယန်တွေဘာဖြစ်လို့ကြဆုံသွားတယ်လဲဆိုတော့ကျွန်တော်တို့ကဗဇက်ကလည်းပွားစီပွားစီပွားစီအပြစ်တင်ဒါပြီးတော်ပြီကွာဆိုတော့အပြင်ထွက်သွားတော့တာနော်တခါတည်းအပြင်ထွက်သွားတော့တာအဲ့ဒါကျွန်တော်တို့ရဲ့ဆုံးရှုံးမှုပဲအာဖယားကိုနော်အခက်ခဲတစ်ခုကြောင့်အစင်မပြေမှုတစ်ခုကြောင့်အပြစ်တင်ပေမဲ့ဟဘကုကရဲတိုက်ထဲမှာနေပြီးတော့မှသူဘာလုပ်တယ်လဲဆိုတော့ဆက်ဖတ်တယ်ဆက်ဖတ်တယ်ကဘာတွေ့ဆိုတော့เนาะငါအားအဘယ်တို့မိန်တော်မူမီကို၎င်းအပြစ်တင်ရင်အဘယ်တို့ပြန်လျှောက်ရမီကို၎င်းငါဆောက်၍နေစဉ်တွင်ဖတ်သွားတဲ့ကျမ်းပိုက်အဖြစ်ဖျားသခင်ရောက်ဆန်ထူကောင်းကြည့်ပေးပါစေတေချာဖတ်ကြည့်ပါကျမ်းစာမှာဟဘကုကရဲတိုက်ထဲမှာနေပြီးတော့မှတကယ်လို့များဖျားကဒီလိုစကားလာပြောလိုက်ရင်ဘာပြောမလဲငါဘလို့ပြန်ပြောမလဲဆိုတော့စောင့်နေတာတီးခံစွာပြီးစောင့်နေတာဟာလေလုယာစောင့်ရတဲ့အလုတ်ကလွယ်တာတော့မဟုတ်ဘူးเนาะအားလုံးလည်းခံစားကြမှာပဲထိုင်မဲ့ तू တီးခံစွာပြီးစောင့်နေတာဖယားသခင်အแทမှာအချိန်စောင့်နေတာဟာလေလုယာခက်တော့ခက်ခဲနေတယ်ကြုံတွေ့နေရတယ်ခက်ခဲမှုတွေထိုင်မဲ့ဖယားသခင်ငါ့ပေါ်မှာဘာအကြံစီရှိတယ်လဲဆိုတော့ तू စောင့်နေတာฮาเลลูยาเอดิโลส่องไซตัดเถตู้โกพยาก็ปิดมาทาบุออกมาสะพัดจิออังเงินิกก็นี่สะพัดหยอกทาวรพยาก็แลทาวรพยาก็แลดีเล่พัดไหนอ๋อบยาได้อยู่ปายูตีนบงบ่อมาอักขยาตีนย่วยเยมัดโทอยู่ปายงดีฉิ้งแจดออฉิ่งเน่สั่นย่วยอมุกုံยาดอมุดาเน่กินลอเล่ဆိုင်တော်လေမျောလင့်တော့နောက်မကြပဲအေကံမှန်ရောက်လိမ့်မည်ဆက်ဖတ်မယ်စိတ်မြင့်သောသူသည်တဘောမဖြောက်ဖြောက်မှတ်သောသူမူကားမိမိယုံကြည်ခြင်းအားဖြင့်အသက်ရှင်လိမ့်မည်အာမင်ခဏလေးဆိုတော့ဟဘကုကဘယ်ထဲမှနေတာလဲရဲတိုက်ထဲမှတနည်းအားဖြင့်ဟဘကုကထာဝရဘုရားရဲ့နှုတ်ကပတ်တော်ထဲမှရှိနေတာဟာလေလုယာကြော်ပြတော်ပေါ့လားမသိဘူးဟဘကုကထာဝရဘုရားရဲ့စကားထဲမှာရှိနေတာထာဝရဘုရားရဲ့စကားထဲမှာရှိနေတဲ့အတွက်ကြောင့်ဘုရားရှင်အဲ့ဒီပုံမှာကောင်းချီးပေးလို့ရတယ်ဒီနေ့ကျွန်တော်တို့ကဘုရားကဘာဖြစ်လို့ကျွန်တော်တို့ကောင်းချီးပေးလို့မရလဲဆိုတော့ကျွန်တော်တို့ကမဆက်ကနော်ပြောလိုက်တာနဲ့တခါတည်းကျတော့ထွက်သွားတော့တာဘုရားသခင်ရဲ့လက်တော်အပြင်ကိုထွက်သွားတဲ့အခါမှာဘုရားကလှုပ်လို့မရတော့ဘူးနားလည်နေဖို့ဘုရားကောင်းချီးပေးပါစေတော့ဖယားရှင်လက်တော်ထဲမှာရှိနေသူဖယားလုတ်ပေးနိုင်တယ်ယေရှုကပြောတယ်ယေရှုကယောဟန်အခန်းကြီး30အငယ်29 28 29တော့မှာတခင်ယေရှုကပြောဆိုတော့ငါတိုးတို့ဒီငါအတန်ကိုကြာပြီးငါနောက်သူလိုက်တယ်ထိုတိုးတို့ကိုငါသိတယ်ထာဝရအသက်ကိုငါပေးမယ်ထိုတိုးတွေကိုငါလက်ထဲကဘယ်သူမှနှုတ်ယူလို့မရဘူးလို့ပြောတယ်ဟာလေလုယာယေရှုခရစ်တော်လက်ထဲမှာရှိတဲ့တိုးတွေကိုဘယ်စားတာငါမလာနှုတ်လို့မရဘူး။ထိုစင်းရဲခြင်းကလာနှုတ်လို့မရဘူး။ဖျားနာခြင်းကလာနှုတ်လို့မရဘူး။
နော်လောကရဲ့လောကရန်ကလာနှုတ်လို့မရဘူးဒါပေမဲ့တခုတော့ရှိတယ်အဲ့လက်ထဲမှာရှိတဲ့တူကကိုယ့်ဘာကိုခုံချသွားရင်အဲ့ဒါ तू နဲ့မဆိုင်ဘူးနားလည်တယ်ဟုတ်ဘုရားကောင်းကြီးပေးပါစေဟဘကူကအဲ့ဒါပဲဟဘကူကလောကမှာလောကရန်လို့ तू အများကြီးကြုံရတယ်နော်ဘီနာလူတာတောက်စားပျော်တယ်ကိုကမတောက်ရမစားရနော်ဟာခက်ခဲတယ်လို့ကိုယ့်ကိုထင်တာနော်သူများတွေကတရားဆိုလဲတုံးတရားဆိုလဲတုံးတထောင်ဆိုလဲတုံးကိုကနော်30တန်းအကျွေလေးတွေကင်ပြီးတော့မှနော်ငါဘလောက်ခက်ခဲလာတာလားဆိုတော့ကိုယ့်ကိုတနာပြီးတော့မှဘီးနာကကြည့်တော့မှအလိုမပြည့်နိုင်ဘူးဒါပေမဲ့သိထားဖို့အေးဒီလိုစိတ်အလိုမကျနေတဲ့အချိန်မှလည်းဖယားရှင်ဂတိတော်ထဲမှာရှိဖို့အရေးကြီးတယ်ဟာလေလုယာအေးဒီလိုပြဿနာရှိတဲ့အချိန်မှဖယားရှင်ရဲ့ဂတိတော်ထဲမှာရှိရင်ဖះအဲ့ဒီလိုတောင်းဝင်ယူတယ်ဟဘကူကရဲတိုက်ထဲမှာစောင့်နေတာအေးကိုတော့ပြန်ပြောစမ်းပြန်ပြောစမ်းကျွန်တော်လည်းအကြောင်းပြချက်တွေရှိတယ်တဲ့ तू စောင့်နေတာစမ်းသာဖတ်ကြည့်ကြည့်အဲ့လိုစောင့်နေခါမှာဖះကပြောတယ်ပြီးတော့ तू ဟာဖတ်လို့ရအောင်ပြောချင်တာကထင်ထင်ရှားရှားပြောတာမထင်မရှားမဟုတ်ဘူးထင်ထင်ရှားရှားပြောတယ်ဟဘကူကပြောဆိုဟဘကူစိုင်းတော်လဲညှော်လင့်တော့နောက်မကြပဲအေကအမှန်ရောက်မယ်ဖះဘုံတော့ထင်ရှားပါစေဖယားသခင်ကကျွန်တော်ကျမတယောက်စီတိုင်းပေါ်မှာကြီးမားတဲ့အကြံစီတွေရှိတယ်။ဒီအရာတွေကျွန်တော်တို့မပြည့်စုံလာသေးတဲ့အခါမှာဟာကျွန်တော်ကဒီနေ့မှာပဲကျွန်တော်ဘဝပြီးတော့မလို့လို့စိတ်ထဲမှာညှီးတွားကြတယ်။မဟုတ်ဘူးဖယားသခင်အကြံစီကျွန်တော်မှာရှိတော့ကြောင်းလောလောဆယ်မှာခက်ခဲနေရင်တောင်မှယုံကြည်ခြင်းနဲ့ဝင်ခံရမယ်။ပေါလုကပြောတယ်နော်လူမီဒီကခရစ်တော်၌ရှိနေအသက်ပြုတ်ပြီးတော့တတ်တော်လို့ပြောတယ်။အခုကျွန်တော်အသက်မဖြစ်သေးဘူးဒါပေမဲ့ယုံကြည်ခြင်းနဲ့ငါပြောင်းကိုပြောင်းလဲမယ်ဟာလေလုယာဖခင်သခင်ဘုန်းတော်ထင်ရှားပါစေငါပြောင်းကိုပြောင်းလဲမယ်ဘာဖြစ်လို့လဲယေရှုခရစ်တော်အပြည့်ဖြစ်တယ်အဲ့ဒါကိုလုံးလုံးစေမှာနော်မခံနိုင်သေးဘူးတောက်ချင်းစားခြင်းနဲ့အမျိုးဖြစ်နေတော့မှယုံကြည်ခြင်းနဲ့ဝင်ခံမယ်ငါပြောင်းလဲမယ်တနေ့ငါပြောင်းလဲမယ်ဟာလေလုယာအဲ့ဒီလိုဝင်ခံရင်တဲ့ဖခင်ရှင်ကအဲ့ဒီအပေါ်မှာအလုံးလုံးလာမယ်ဟဘကုကလုံးလုံးစင်မှာပဝင်းခြင်းကခက်ခဲနေတယ်။ဒါပေမဲ့ तू ယုံကြည်ခြင်းနဲ့ဖယားကိုမျှော်လင့်တဲ့အခါမှာဖယားသခင်ကရှင်းပြတယ်။အေးဟဘကုမင်းကချမ်းသာတယ်လို့မြင်နေပျော်နေတဲ့ तू ရဲ့အဆုံးကဒလိုဒလိုရှိတယ်။အောက်မှာပြန်ဖတ်ကြည့်စီကျွန်တော်အသေးစိတ်မရှင်းပြအားတော့ဘူး။နော်မင်းကအထင်ကြီးနေတဲ့ तू ရဲ့အဆုံးကဒီလိုဒလိုဖြစ်တယ်။ရှင်းပြတဲ့အခါကျတော့ဟဘကုကဘာဖြစ်သွားလဲဆိုတော့လူမီဒီကခရစ်တော်၌ရှိရင်အသက်ပြုတ်ပင်သောတတ္တဝါဖြစ်တယ်။ဟောင်းသောယာတို့သည်ပြောင်းလဲ၍ခတ်သိမ်းသောယာတို့အသက်ဖြစ်ကြပြီလို့တမန်တော်ရှင်ပေါလုပြောသလိုခရစ်တော်ရဲ့လှုပ်ဆောင်ခြင်းအပြင်ဟဘကုကသူ့အထဲကနေစပြီးပြောင်းလဲလာတယ်။ဘယ်ဟာအပြင်လဲဆိုတော့ဖယားတကယ်နှုတ်ကပတ်တော်ဟဘကုရှိကိုရောက်လာတဲ့အခါမှာအဲ့ဒီနှုတ်ကပတ်တော်ကိုဟဘကုကခံယူလိုက်တဲ့အခါမှာသူအမြင်နဲ့ပြောင်းသွားတော့တယ် praise the lord အချိန်နဲ့ကမပြောင်းသေးဘူးချမ်းသာတဲ့သူကလည်းချမ်းသာနေတော့မယ်စားနေတဲ့သူကလည်းစားနေတော့မယ်ဒါပေမဲ့ဆိုးနာကသူကြည့်တာကသူတို့ကိုအထင်ကြီးပြီးတော့မှကိုယ့်ကိုအားငယ်တဲ့အမြင်နဲ့ကြည့်လိုက်တာအခုကျတော့ကြည့်လိုက်တာကသူတို့ရဲ့အဆုံးကိုမြင်သွားတဲ့အခါမှာဩအခုသူတို့စားနေပြီအဆုံးမှာဘလောက်ထိအန္တရာယ်ရှိတယ်ဆိုတာမြင်သွားတဲ့အခါမှာအထင်ကြီးတဲ့အမြင်နဲ့မဟုတ်ဘူးねတနာတဲ့အမြင်နဲ့ကြည့်တော့တာဒါကြောင့်ကျမ်းစာဘာပြောလဲဆိုတော့ဟဘကုနာဂတိကျမ်းအခန်းကြီး3ထဲမှာနော်ဟဘကုနာဂတိကျမ်းအခန်းကြီး3ထဲမှာကြည့်အောင်အငယ်1ကိုဖတ်ရအောင်အငယ်1နဲ့2ကိုပရောဖက်ဟဘကုဤပထနာစကားတည်ဟူသောရှိဂျောနုတ်တခြင်းအိုထာဝရဗျာအကျွန်ုပ်သည်ကိုယ်တော်ဤဗျာဒိတ်တော်တန်ကိုကြား၍ကြောက်ဝံ့ပါပြီ။အိုထာဝရဖျားယခုနှစ်များအတွင်းတွင်အမှုတော်ကိုပြုတ်ပြင်တော်မူပါ။ယခုနှစ်များအတွင်းတွင်ထင်ရှားစေတော်မူပါ။အမျက်ထွက်တော်မူတော်လဲဂယုဏတော်ကိုအောင်းမိတော်မူပါ။အာမင်။ဖျားခင်ဘုန်းတော်ထင်ရှားပါစေ။ပထမပိုင်းမှာဟဘကွာကြီးအကျယ်နော်အပြစ်တင်တဲ့အသက်တာနဲ့အသက်ရှင်ခဲ့တယ်ဒုတိယသူ့အသက်တာကြတော့အဲ့ဒီလိုအပြစ်တင်နေတန်လာနေကနေသူဖျားသခင်တဲမှာခိုလုံပြီးဖျားရဲ့စကားတော်ပေါ်မှာသူယက်တီခဲ့တယ်ဟာလေလုယာဖျားရဲ့စကားတော်ပေါ်မှာယက်တီလိုက်လို့
အချိန်နေပြောင်းလဲသွားတာမဟုတ်သေးဘူးဒါပေမဲ့ဖခင်ရဲ့စကားတော်အထဲမှာယက်တည်လိုက်တဲ့အခါမှာပတ်ဝန်းကျင်အချိန်နေမပြောင်းလဲပေမဲ့ယက်တည်တဲ့သူအသက်တာပြောင်းလဲလာတယ် Praise the Lord ပြန်ပြောမယ်အရေးကြီးတယ်ဖခင်ရဲ့နှုတ်ကပတ်တော်အထဲမှာယက်တည်လိုက်တဲ့အခါမှာပတ်ဝန်းကျင်အချိန်နေမပြောင်းလဲပေမဲ့ရက်တီလိုက်တဲ့သူရဲ့အသက်တာပြောင်းလဲသွားတယ်။ဟာဘကုပြောင်းလဲသွားတယ်။အမြင်နဲ့မတူတော့ဘူး။ဆောနာကအပြစ်တင်တဲ့အမြင်ကအခုတချင်းဆိုလာတယ်။ဟာလေလုယ။ဖခင်ကဘုန်းတော်ထင်ရှားပါစေ။တချင်းဆိုလာတယ်။ဘယ်လောက်ထိသူပျော်လာလဲဆိုတော့ကဲဆက်ဖတ်ကြည့်အောင်။ရှင်ဟာဘကုအခန်းကြီး3အငယ်16 18 19ဖတ်ရအောင်။ဟာဘကုအခန်းကြီး3အငယ်16 18 19အာမင်ဟာဘကုကနော်ပထမမှာသူဖျားကိုအပြစ်တင်ခဲ့တယ်ဒါပေမဲ့သူနှုတ်ကပတ်တော်မှာဖျားရဲ့အတန်ကိုစောင့်နေတဲ့အခါမှာဖျားရှင်နှုတ်ကပတ်တော်သူ့ရှီရောက်လာတယ်အဲ့ဒီဖျားခင်နှုတ်ကပတ်တော်ရောက်လာတဲ့အခါမှာပတ်ဝန်းကျင်အချိန်ကြီးမပြောင်းလဲသေးဘူးဒီတိုင်းပဲမူးတဲ့သူကမူးနေတယ်ဖြုံးတဲ့သူကဖြုံးနေတယ်တုံးတဲ့သူကတုံးနေတုံးပဲဒါပေမဲ့စကားတော်ပေါ်မှာရက်တည်လိုက်တဲ့သူ့အသက်သာပြောင်းလဲသွားခဲ့တယ်Hallelujah. သူအတ္တတာပြောင်းလဲသွားတဲ့အခါအမြင်လည်းပြောင်းသွားတယ်။အခုနောက်ဆုံးမှပြောသွားခြင်းအောင်။နွားတင်းကုန်မှာနွားတကောင်မှမရှိတော့ဘူး။နော်ဒီမှာတန်လွင်ပင်ဒီမှာစပစ်ပင်ဒီမှာမသီးတော့ဘူးတဲ့။လဲဒီမှာအသီးနံမရှိတော့ဘူး။ပြောခြင်းတဲ့အဓိပ္ပာယ်ကလောကကြီးမှာခက်ခဲလုံးလို့ဘယ်လောက်ပင်ပြဿနာတွေနဲ့ကြုံစေကမှုတဲ့။ငါကတော့ဝမ်းမြောက်မယ်တဲ့။ Hallelujah.Hallelujah ဖခင်ခင်ဘုန်းတော်ထင်ရှားပါစေငါကတော့ဝမ်းမြောက်မယ်ငါကိုကယ်တင်တော်မူသောဖခင်ခင်ကိုအမိပြုပြီးရှင်လန်းမယ်ချစ်တော်မူသောကျွန်တော်ချစ်တဲ့ကျွန်တော်မိသားစုများဒါကျွန်တော်ကိုဖခင်ခွန်အားပေးတဲ့အရာဖြစ်တယ် Hallelujah ခမားနဲ့ကျွန်တော်ဖြစ်ချင်တာတွေမဖြစ်လို့စိတ်ရမကြနဲ့ဩတမန်တော်ရှင်ပေါလုကခရစ်တော်၌ရှိနေအသက်ပြုပြင်လာလိမ့်မယ်အရေးကြီးတာကကျွန်ုပ်အထဲမှာပြုတ်ပြင်မှုဖြစ်တယ်။အဲဒါပြုတ်ပြင်ပြီးတဲ့အခါမှာဟဘကုကတော့ပြောတယ်ငါရဲ့အစွမ်းတတ္တိယာငါပညာမဟုတ်ဘူးတဲ့။ငါအစွမ်းတတ္တိယာငါဣက္ကတ်ထဲမှာရှိတဲ့ပတ်စံမဟုတ်တော့ဘူး။ငါရဲ့အစွမ်းတတ္တိယာထာဝရဘုရားဖြစ်တယ်တဲ့။ဟာလေလုယာ။ဘုရားသခင်ဘုန်းတော်ထင်ရှားပါစေ။တခါတည်းမှာကျွန်တော်အလုံးမကောင်းစိတ်တဲ့စိတ်မြစ်တတ်တယ်။အလုံးမရှိရင်စိတ်တတ်ကြတယ်။ဒါမဲ့ကျွန်တော်တို့ရဲ့အစွမ်းတတ္တိယအလုံးမဟုတ်ဘူးဖယားသခင်ဖြစ်တယ်ဖယားကိုတာပြီးအားကိုးမယ်ဖယားကောင်းချီးပေးမယ်ဟာလေလုယာဖယားသခင်ဘုန်းတော်ထင်ရှားပါစေကျိန်ဖန်မြောက်များစွာတဘာဝတရားပေါ်မှာအသက်ရှင်ပြီးတဲ့အချိန်တွေကျွန်တော်မှာရှိတယ်ဒါပေမဲ့ကျွန်တော်ကဒီတဘာဝတရားပေါ်မှာအသက်ရှင်ဖို့မဟုတ်ဘဲနဲ့အသက်ရှင်တဲ့ဖယားရဲ့ဇကာတော်ပေါ်မှာအသက်ရှင်ဖို့ဖြစ်တယ်ဟာလေလုယာအဲ့လိုဖယားရဲ့စကားတော်ပေါ်မှာအသက်ရှင်ရင်ဖခင်တခါအဲ့လိုချီးမြှောက်လို့ရတယ်အေးလူအပေါ်မှာဖခင်အလိုလိုရတယ်ဖခင်တခင်ဘုန်းတော်ထင်ရှားပါစေဒါကြောင့်ဒီနေ့ဒီမှာကျွန်တော်ချစ်တဲ့ကျွန်တော်မိသားစုများညီကိုပေါင်းတော့များတို့ဒီနေ့ဖခင်ကိုအားကိုးရအောင်အုံနောက်နေပဲတည်တာမဟုတ်ဘဲနဲ့တကယ်အားကိုးရအောင်လက်ရှိအချိန်တွေမှာမဖြစ်နိုင်တော့ဘူးလို့ခမားနဲ့ကျွန်တော်တွေးထင်ထားတဲ့အချိန်မှာပင်နှုတ်ကပတ်တော်ဝင့်ခံရအောင်ဟာလေလုယာနော်ဖရားထဲမှာအကောင်းဆုံးအသက်ရှင်ခြင်းနဲ့ဒါပေမဲ့အသွေးအသားကြောင့်ပတ်ဝန်းကျင်ကြောင့်အပေါင်းအသင်းကြောင့်ကျွန်တော်မလုတ်ချင်မင်းနဲ့အမျိုးမျိုးအသက်တာထဲမှာအသက်ရှင်ခဲ့တဲ့အခါတွေရှိတယ်။သို့တော့အဲ့ဒီထဲကနေငါဟာခရစ်တော်အားဖြင့်တည်းလူသစ်ဖြစ်ရမယ်။ Praise the Lord ။ယုံကြည်ခြင်းနဲ့ဝင့်ခံရမယ်။ဒီလိုပြောတဲ့အခါမှာအရှိမထွက်ပြီးတော့မှဟေးငါလူသစ်ဖြစ်ပြီအဲ့ဒါကိုပြောတာမဟုတ်ဘူး။ဟုတ်နော်။လူရှိမှထွက်ပြောခိုင်းတာမဟုတ်ဘူး။ကိုတယောက်တည်းရှိတဲ့အချိန်မှာလည်းအမြဲဝင်ခံရမယ်။ဟာလေလုယာ။နော်ကိုယ့်ရဲ့စိတ်ထဲမှာ
ကိုစိတ်တကြတဲ့ချိန်အားငယ်တဲ့ချိန်မှာလဲဝင့်ခံရမယ်မှန်တယ်အခုချိန်မှာကျွန်တော်အကြောင်းမျိုးကြောင့်စိတ်တကြအားငယ်ကောင်းအားငယ်မယ်ဒါပေမဲ့ငါခရစ်တော်အားဖြင့်လူသစ်ဖြစ်တော်သူဖြစ်တယ်ဒီနေ့ခရစ်တော်ဖခင်ငါ့ပေါ်မှာအကောင်းဆုံးအကြံစီရှိတယ်ဟာလေလုယာဖခင်ဘုန်းတော်ထင်ရှားပါစေအဲ့ဒီလိုကျွန်တော်ဝင့်ခံခြင်းနဲ့အသက်ရှင်မယ်နှုတ်ကပတ်တော်ဆွဲကြိုင်မယ်ဆိုရင်ဖခင်ရှင်အဲ့ပေါ်မှာလှုပ်လှုပ်နိုင်တယ်ဖခင်ဘုန်းတော်ထင်ရှားပါစေနောက်ဆုံးအနေနဲ့ကျွန်တော်နည်းနည်းသတိခံခြင်းနဲ့ဒီလိုကျေးဇူးတော်လဲချီးမွမ်းခြင်းနဲ့ဘာလို့မနေ့ပြန်ကျွန်တော်ပြန်တော့မယ်ဆိုတော့ကျွန်တော်အမျိုးသမီးခွဲစိတ်ခံဝင်တဲ့အချိန်မှာကျွန်တော်ဖခင်ကိုဒါအကျေးဇူးတင်တယ်ကျွန်တော်အခုလဲဖခင်ကယုံကြည်ခြင်းနဲ့နဲ့စစ်တယ်ဟာလေလုယာတခါတည်းမှာကျွန်တော်ယုံကြည်ခြင်းကအပေါ်ယံနော်အချိန်နေကောင်းနေအချိန်နေပေါ်မှာအပေါ်ယံယုံကြည်တတ်တယ်တကယ်တမ်းနင်လားငါလားနှစ်ဖူးတွေ့တဲ့အခါမှာကျွန်တော်ယုံကြည်ချက်စိုးရင်တတ်တယ်ကျွန်တော်မျိုးသမီးခွဲစိတ်မယ်ဆိုအားလုံးကအသင်းတော်ကလည်းအားလုံးကပါဝင်ကြတဲ့ဆုတောင်းပေးတယ်အားလုံးရဲ့အဓိကဆုတောင်းပေးလို့ဖြစ်တယ်။တညလုံးသူအစားရှောင်းတယ်ပြီးခဲ့တဲ့17ရက်နေ့ညပေါ့17ရက်နေ့ခွဲမယ်ဆိုတော့တနေ့ကုန်ကျွန်တော်လည်းမနေ့စတော့မစားဘူးဆိုတော့ဆုတောင်းပြီးတော့မှဒုပဲနေတယ်။အားနေ့တည်းကြ3ရောင်းမြောက်မှခွဲမယ်အေးဆေးပေါ့။ဒါပေမဲ့နေ့တွေလောက်ထိကိုခွဲကမခေါ်ဘူး။ဟာဒါဆိုလည်းညနေတော့ရပါသေးတယ်အေးဆေးခွဲမှာပေါ့။ဆုံးတယ်။ခဏနေကြတော့နေ့လယ်ပိုင်းမှာကျွန်တော်သားနဲ့သူတငယ်ချင်းတယောက်လာတဲ့ခါကျတော့ပြက်တနာစတော့တာသူကနံပါတ်3ရောက်မြောက်ကနေပြီးတော့မှ9ရောက်မြောက်ကိုရွှေ့သွားတာဟာ9ရောက်မြောက်ဆိုဒီနေ့ပြီးပါတော့မလားအဲ့ဒီလူတွေကအရင်နေ့ကမပြီးတဲ့လူတွေရွှေ့လာဟာအဲ့နဲ့သူကပြောတယ်ပပဆုတောင်းရအောင်အေးဆုတောင်းမယ်ဆိုကျွန်တော်လည်းနော်စိတ်ထဲမှာအမှယုံကြည်ခြင်းနဲ့အထဲမှာတိုက်နေပြီနော်ငါဒီနေ့မခွဲလို့တော့မဖြစ်ဘူးဘုရားသခင်ဆုတောင်းထားတယ်အစာလဲရှောင်ထားတာနော်အများကြီးပြင်ဆင်ထားပြီဆုတောင်းဆုတောင်းတယ်မဲ့ကျွန်တော်မပြောဘူးတရားကျွန်တော်သားခါကြဟိုပြောဒီပါကျွန်တော်ကြိတ်ပြောတယ်မဲ့ဆုတောင်းနေတယ်ဟဲ့အဲ့နဲ့ကျွန်တော်မပြောဘူးပပတဲ့ညနေ3နာရီကြောနေပြီကျွန်တော်ထမင်းမစားသေးဘူးသွားစားလိုက်တော့တယ်သူကဘလို့လဲမသိသေးဘူးအဲ့နဲ့ကျွန်တော်အောက်ထပ်ဆင်းသွားပြီးမှစိတ်ထဲမှာတော့ဘာပဲဆုတောင်းမလို့မှဘုရားသခင်ဒီနေ့တော့မခွဲလို့မဖြစ်ဘူးနော်တညလုံးနဲ့အစာရှောင်ထားတယ်နော်အားလုံးနဲ့စစ်ပေးနေပြီဆိုဘလို့လို့မလဲမခွဲရင်အချိန်နဲ့အများကြီးရှုပ်ကုန်မှာတန်းနေတော့ထမင်းစားရင်တော့ကျွန်တော်မင်းကဖုန်းစားတာပပတဲ့လာခေါ်နေပြီအဲ့နဲ့โอเคဆိုအမြန်တက်သွားကျွန်တော်ပါသွားကျွန်တော်တော့အာဓာတ်လီကတော့မဆက်လို့ကျွန်တော်အောက်ကနေပြေးပြီးတော့မှနောက်ဆုံးမှခွဲစေးဆောင်ရှိကနေဆောက်ပြီးတော့တာဖာနေအောင်ဟိုမှာဆောက်တယ်ဆိုအများကြီးပဲဆုတောင်းတယ်ဘုရားသခင်တော့ဘုရားကောင်းကြီးပေးဖို့အဲ့ဒီမှာတိုင်ခင်မှာအဲ့ဒီခွဲစေးမိတ်ဆေးဆရာကပြောမိတ်ဆေးပြီးပြန်သတိမရနိုင်နဲ့တချို့လည်းတည်သွားတယ်ပေါ့အာသူကကျွေးတာတော့စိတ်ထဲမှာသူများခွဲတာတော့ AC ဒါပဲအခုကကို့မိသားစုပြီးတော့စိတ်ထဲမှာနည်းနည်းသူကလည်းအဲ့လိုမိတ်ဆေးဆရာကပြောထားတော့စိတ်ကတော့မကောင်းတမ်းပဲဆုတောင်းနေတနာရီကျော်တော့လေးနာရီကျော်တော့ဖုန်းလာတယ်။အော်ကျွန်တော်သူ့တကယ်ချင်းနေဆက်တယ်ထင်တာမဟုတ်ဘူး။ကျွန်တော်မိမဖြစ်နေ။ဟာပြီးပြီလားဟောဘာမှမလုပ်ရသေးဘူး။ဖုန်းဆက်လာတယ်။နောက်တလရွှေ့လိုက်တယ်ဟာ။ခင်ဗျစဉ်းစားကြည့်လား။နောက်တလကိုရွှေ့ဒါအတိတ်ပဲမရှိဘူးပဲ။ဟာအဲ့ဒါဘာဘာတသေးချာဆုတောင်းမေးဦးနဲ့ operation နောက်တလရွှေ့တော့အခုစစ်ထားတဲ့ပတ်စံနဲ့ပြန်ပေးပါမဟုတ်ဘူးလေ။တော့နံပါတ်1ပတ်စံကုန်ပဲအချိန်တော့ကျွန်တော်ပြန်တော့ဟာအများကြီးဟာမဖြစ်နိုင်ဘူးကနေ okay ရေရှို့တာမှဒီနေ့ခွဲရမယ်မဆွေးနဲ့ဆိုပဲကျွန်တော်ဖုန်းချတယ်သူကလည်းဆုတောင်းပဲဆုတောင်းပဲတောက်လျှောက်အဲ့ဒါကျွန်တော်ကျန်းသာဖတ်ပြီကျန်းသာဖတ်တော့ဓမ္မရာဆိုရင်ရာဆိုရင်ချုပ်ကျွန်တော်ဖတ်နေကြရတာဖတ်တဲ့အခါမှာအများကြီးစိတ်ထဲမှာစိတ်ချမှုခံစားလာတယ်ဩဖခင်ကပြုတ်မယ်တော့သူ့အမှုတွေယူရလူတွေဟာဖခင်ဘက်မှာရက်တည်တဲ့အခါမှာဖခင်ရှင်ကသူ့တို့ဘက်ကနေစီရင်တယ်လို့ကျန်းသာပြောတာဩငါတို့လည်းဖခင်ဘက်မှာရက်ရမယ်ฮาเลลูยาကိုဘကူခြာကျင်သွင်းတာတော့ကိုဘကူအားခွန်အားယူပြီးတော့မှလှုပ်တဲ့ခါမှာဖခင်ကောင်းကြီးပေးတယ်ဖခင်သခင်ဘုန်းတော်ထင်ရှားပါစေတော့အဲ့တော့အဲ့ဒါနဲ့ဆုတောင်းတောင်းဆောက်ကျွန်တော်ဆုတောင်းနေဆုတောင်းနေဆုတောင်းဆုတောင်းနေည၈နာရီ၈နာရီကျော်နေမထွက်လာတော့ဘူးဆိုတော့ဒါတော့ခွဲတာတေးကြပြီဆိုတော့ဆုတောင်းပြီးတော့ဒါမှမဆောက်နေတာဘာနေအပြင်မှာဆောက်နေဟာတချို့တွေထွက်လာပြီအဲ့ခွဲစိတ်ကထွက်လာတဲ့ခါမှာသူကခိုင်းလို့ပြောလိုက်တာဘယ်လိုပြောကျော်နားမလဲဘူးဟာသူ့မိသားပြေးသွားကျွန်တော်စဉ်းစားကျွန်တော်တာဝန်ပေးတယ်ငါတို့အင်္ဂလိပ်လိုခေါ်မလားထိုင်းလိုခေါ်မလားမသိဘူးနော်ဘာဆောင်းနေတာဘာမှမတခါဆိုအမျိုးသမီးအဲ့လိုပဲဝိစုံကအတူတူပဲဆိုတော့ထွက်လာတဲ့ချိန်မှာလက်ပြတော့ကျွန်တော်မိမတော့ကျွန်တော်အိတ်ပြေးတော့မဟုတ်ဘူးအဲ့နဲ့အသားလေးပြန်ထိုင်ရတယ်လူမှားတာစိတ်ထဲမှာဒါပဲဆွဲနေတာဆိုတော့ဒါမင်းခန့်ကြောအဲ့မိစည်းဆောင်သူ့တငယ်ချင်းထွက်လာအဲ့ဒါကျွန်တော်ပြောလင်းဆိုတော့နှုတ်ဆက်ပြီးတော့မှဒေါက်တာပေါ့အဲ့သူ့ခေါ်ပြီးတော့မှဟာလင်းဘလို့လဲအချင်းလေးဆိုတော့သူကဟာကောင်းတယ်တဲ့အခုရှာမကနိုးနေပြီတဲ့ဟာဟာလေလုယာ
အဲ့ဒါပြောတယ်အာနည်းနည်းဆိုရင် तू ကြောက်ကောထုတ်ပဲအကုန်ပြီးပြီလေအာအေးစီရဲဒါပေမဲ့နိုင်ဝက်သူတို့စောင့်တဲ့နေရာမှာစောင့်နေတယ်တဲ့ကျွန်တော်ပြောတယ်ဒီ ICU ခန်းသွားရအောင်ပါလားလို့ကျွန်တော်ပြီးတော့ဟာမလို့မလို့တဲ့ဟာအဲ့တော့မတော်သေးတယ်ဆိုမှပြောချင်တာကအဲ့ဒီအချိန်မှာယုံကြည်ခြင်းနဲ့ဆုတောင်းနေရတာအဲ့ဒါဆက်ပြီးစောင့်နေတာဘယ်အချိန်ထွက်လာမလဲထွက်လာမလဲရှင်းနိုင်ခွင့်မထွက်လာဘူးနော်ဖုန်းဝင်လာတယ်ဖုန်းဝင်လာတော့ကျွန်တော်မိမဟုတ်သူ့နေရာပြန်ရောက်နေပြီပြီးတော့ထွက်သွားလိုက်မှမသိဘူးပါပါတဲ့ပြန်ရောက်နေပြီဟာအမြန်ပြန်တက်ဆိုတော့သူစီးပိုက်တွေပါနေဘာလို့ပိုက်တွေတန်းလန်းနေဒါပေမဲ့ဖြစ်ဖြစ်ကျောခဏလေးကျေးဇူးတော်ချီးမွမ်းလိုက်တယ်ကိုတော်ကျွန်တော်ကိုလည်းယုံကြည်ခြင်းသင်ပေးလို့ကျေးဇူးတင်ပါတယ်ဟာလေလုယာအားလုံးကပြီးသွားပြီအဲ့ဒါကျွန်တော်ဆက်ချင်းချက်ချင်း message ပို့လိုက်တယ်အဲ့ဒီဆုတောင်းတဲ့ဆရာသမားပြီးသားစုတွေကျေးဇူးကြောင့်အားလုံးပြီးသွားပြီဆိုတော့ဘုရားကတကယ်ကောင်းမြတ်တဲ့ဘုရားဖြစ်တယ်ကျွန်တော်ဆုတောင်းတယ်ကျွန်တော်ကမနေ့ပြန်ပြန်တော့မှာကျွန်တော်မိမနော်ဒီလိုပိုက်တွေတန်းလန်းနေဟာအိမ်ကိုဘယ်လိုပြန်မလဲပေါ့နော်နော်ဒီအရို့ထားခဲ့ပြီးတော့မှပြန်ဖို့လဲကျွန်တော်စိတ်မနိုင်ဘူးနော်မပြန်ရင်လည်းကျွန်တော်ဒါအကြောင်းဖွင့်နေပြီလက်ပတ်လည်းဝယ်ထားပြီးနေပြီအားနဲ့ဆုတောင်းနေအဲ့ညမှာကျွန်တော်ပြန်သွားကျွန်တော်တော်နေမအိပ်ဘူးကျွန်တော်ဆုတောင်းနေဘုရားသခင်ကိုတော်ဟာတဘာဝထက်တက်ဆွမ်းနိုင်တဲ့ဘုရားဖြစ်တယ်ဒါကြောင့်ကျွန်တော်မိမကိုကိုတော်အမြန်ဆုံးဒီပိုက်တွေဖြုတ်ပြီးကျမ်းပါပြီးတော့မှအိမ်ပေါ်ထက်တက်တာပြုတာအခက်ခဲမရှိဘူးကိုတော်ဆုတောင်းနေကျေးဇူးတော်ပဲနောက်တစ်ရက်မှပိုက်တွေဖြုတ်ပြီးရယ်ဟာလေလုယာအဲ့ဘေးပိုက်ကြီးဖြုတ်ပြီးတဲ့အခါမှာဒီကနေအရေးကြီးထွက်သေးတာအများကြီးဟာဘယ်လိုလုပ်မဒီအရေးကြီးထွက်ပြီးငါအိမ်ခေါ်သွားပြီးတော့မှဟာဘယ်လိုလဲမလဲဒါလဲဟောနဲ့ဘုရားသခင်အညာမှာဆုတောင်းတော့ဘုရားသခင်ပိုက်ကတော့ဖြုတ်ပြီးသွားပြီဒီအရေးကြီးထွက်ရင်လည်းမဖြစ်ပြန်ဘူးခုတော့ဒီအရေးကြီးမထွက်မှဖြစ်မယ်မနဲ့နိုးတာနဲ့ကျွန်တော်ဖုံးစက်မိမဘယ်လိုလဲဆိုတော့အရေးကြီးမထွက်တော့ဘူးဟာလေလုယာဘုရားဘယ်လောက်ကောင်းမြတ်လဲချစ်တော်မူသောညီကိုမောင်တော်များတို့အမြင်ပေါ်မှာယက်တည်ဖို့မဟုတ်ဘူးနှုတ်ကပတ်တော်ကိုဆွဲကန်ပြီးရက်တည်ဖို့ဖြစ်တယ်။ဟာလေလုယာ။ခမားအခုကြုံနေတဲ့အရာတွေ။နော်တခါတည်းမှအုံနောက်နဲ့စဉ်းစားပြီးဘာလှုပ်လို့လှုပ်ရမှန်းမသိကောင်းမသိဖြစ်ကောင်းဖြစ်ပါလိမ့်မယ်။ဒါပေမဲ့နှုတ်ကပတ်တော်ဟာအသက်ရှင်တယ်။ဟာလေလုယာ။ဖခင်ရဲ့နှုတ်ကပတ်တော်အသက်ရှင်သောကြောင့်ဘာအခက်ခဲပဲရှိရှိနှုတ်ကပတ်တော်ကိုဆွဲကန်ပြီးတော့မှခမားဆုတောင်းကြည့်ပါ။ဖခင်သခင်ဟာနှုတ်ကပတ်တော်ပေါ်မှာအလုံးလုံးတဲ့ဖခင်ဖြစ်တယ်။ဒီနေ့မိသားစုအတူတူကကြီးစွာချီးမောနိုင်တယ်။ဖခင်ဘုန်းတော်ထင်ရှားပါစေ။ဒါကြောင့်ဒီမှာရှိတဲ့ကျွန်တော်မိသားအားလုံးလုပ်ငန်းမှာပဲဖြစ်ဖြစ်နော်အသက်တာမှာပဲဖြစ်ဖြစ်နေ့စဉ်သက်တာမှာပတ်ဝန်းကျင်ကြည့်ပြမှာစိတ်တက်ကြရင်ဟဘကုကိုသတိရလိုက်။ပြန်ဖတ်ကြည့်ကြည့်။ခမားကိုဖခင်စကားပြောလာလိမ့်မယ်။ကျွန်တော်ကအချိန်တိုတင်းမှာနိဒံပဲပြောအားနိုင်တယ်။ဒါပေမဲ့ဖခင်ရှင်ကခမားတို့အထဲမှာစကားပြောလာလိမ့်မယ်။ထို့ဖခင်ဘုန်းတော်ထင်ရှားပါစေ။ခနဆုတောင်းရအောင်။ကောင်းမြတ်တဲ့ဖခင်ကြီးစုတင်အောင်မြင်သူတဲ့အောင်မြင်ဆုံးသောဟောသူ